ကလေးငယ်လေးတွေမှာလေးနာတာအရန်ကိုဖြစ်လေးဖြစ်တာရှိပါတယ်လူကြီးတွေအနေနဲ့ကလေးတွေလေးနာရင်နှုတ်တိုင်မိခင်ကအစားအစာမရှောင်လို့ဖြစ်တယ်ဆိုပြီးတော့မှသူတို့ယူဆတတ်ကြပါတယ်တကယ်တမ်းတော့ဒီအချက်ကမမှန်ပါဘူးကလေးတွေမှာလေးထတာမိခင်အစားရှောင်တာမရှောင်တာနဲ့လုံးဝသက်ဆိုင်မှုမရှိပါဘူးမိခင်နေအနေနဲ့အစားဆောင်အောင်စားပေးလေလေကလေးကဟာရဖို့ပြီးပြေးွားလေလေပို့ပြီးတော့ကျန်းမာလေလေဖြစ်မှာ
်ခွေပြီးတော့မှအင်းအဲဆိုပြီးတော့မှအချဲရင်းငုံမှဖြစ်ပါတယ်ဒီလိုငုံနေပြီဆိုရင်ကလေးကလေးနာနေတာဖြစ်ပါတယ်မိဘတွေအနေနဲ့ကလေးမှလေးနာတာတွေဖြစ်နေပြီဆိုရင်ဘလို့အချက်လေးတွေသတိထားပြီးတဲ့နဲ့ဘလို့အချက်လေးတွေလုပ်ပြီးရင်တော့တတ်တာနိုင်တယ်ဆိုတဲ့အကြောင်းအရာလေးကို share လုပ်သွားပေးမှဖြစ်ပါတယ်နံပါတ်၁ကလေးကိုနှုတ်တိုက်ပြီးတိုင်းလေထုတ်ပေးပါလေထုတ်ပြီးတဲ့အခါမှာကလေးကိုအခုလိုလေးထောင်ပွေ့ပြီးတော့နောက်ကျောလေးကိုဖြည်းဖြည်းလေးပုတ်ပေးပါဒါဆိုရင်လေတွေထွက်သွားမှာဖြစ်ပါတယ်နံပါတ်၂ကလေးရဲ့ဘိုက်ကိုမဆာ့ချ်လေးလုပ်ပေးကြည့်ပါဘိုက်ကိုမဆာ့ချ်လုပ်ပြီးတဲ့အခါမှာအခုလိုလေးစဝိုင်းပုံစံလေးနှိပ်ပေးကြည့်ပါနံပါတ်၃အကဲရီကိုကကလေးကိုနှုတ်ဘူးနဲ့နှုတ်တိုက်တယ်ဆိုရင်တော့ကလေးကိုနှုတ်တိုက်တဲ့အခါမှာကလေးရဲ့ပါးစပ်တဲ့ဒီလေတွေမဝင်သွားအောင်လို့နှုတ်ဘူးတိုက်မယ်ဆိုရင်နှုတ်ဘူးရဲ့ဒီထိတ်ကနစ်ပယ်လေးကိုနှုတ်ရအကုန်လုံးဝင်နေတာမျိုးဖြစ်ရပါမယ်တဝက်ကနှုတ်ဝင်ပြီးတော့တဝက်ကလေဖြစ်နေတာမျိုးဆိုရင်ဒါကလေးအတွက်လေထနိုင်တာမျိုးတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့ကလေးကိုနှုတ်ဘူးနဲ့နှုတ်တိုက်တဲ့အခါမှာကိုယ်တိုက်နေတဲ့နှုတ်ဘူးရဲ့နစ်ပယ်ထဲမှာနှုတ်တွေအပြည့်ရှိနေဖို့လိုအပ်ပါတယ်ဒါမှကလေးကလေကိုမဆုံးမိမှာဖြစ်ပါတယ်နံပါတ်၄ကလေးကိုမိခင်နှုတ်တိုက်တဲ့အခါမှာကလေးရဲ့ခေါင်းကသူ့ရဲ့ bike ထက်နည်းနည်းမြင့်နေရပါမယ်ဒါကြောင့်မို့ bike ကိုနည်းနည်းလေးချပြီးတော့မှခေါင်းကိုနည်းနည်းမြင့်ပြီးတော့မှမိခင်တို့တိုက်ပါနံပါတ်၅ကလေးတွေကို bike အရန်စာပြီးတော့သူတို့ငိုနေတဲ့အချိန်မှမှနှုတ်တိုက်တာမျိုးတွေမလုပ်ပါနဲ့ကလေးတွေကငိုတဲ့အချိန်မှလေတွေအများကြီးစုပ်ယူမိတဲ့အတွက်ကြောင့်လေထတာမျိုးတွေဖြစ်နိုင်ပါတယ်ဒါကြောင့်မို့သူတို့တွေအရန် bike မစားခင်အရန်မငိုခင်မိခင်တို့ကိုချိုးတိုက်ထားပြီးပါနောက်ဆုံးတစ်ချက်ကတော့ကလေးတွေကိုလေနာတက်တာစီမဲ့လေ့ကျင့်ခန်းမျိုးလေးလုပ်ပေးပါဘယ်လိုလေ့ကျင့်ခန်းလေးလဲဆိုတော့ဗုဒ္ဓအခုဗီဒီယိုလေးမှာပြသွားပြီးမှာဖြစ်ပါတယ်နံပါတ်1ကတော့လမ်းလျှောက်တဲ့ပုံစံလေးပါဘေဘီလေးရဲ့ခြေထောက်နှစ်ဖက်ကိုကင်ပြီးတော့မှလမ်းလျှောက်တဲ့ပုံစံမျိုးလေးလုပ်ပေးပါနံပါတ်2ကလေးရဲ့ခြေထောက်နှစ်ချောင်းကိုပိုင်းနာကပ်ပြီးတော့မှဘေးပင်ညာကိုဖြည်းဖြည်းလေးရွှေ့ပေးပါနံပါတ်3ကလေးရဲ့ခြေထောက်နှစ်ချောင်းကိုကန်ပြီးတော့မှဘိုင်းနာကိုရသလောက်လေးတွန်းပြီးရင်ပြန်ဖြေချပါနောက်ဆုံးမှာတော့ကလေးကိုစပိန်လေးစီခိုင်းလိုက်ပါဒီလေးချိန်ခံနေလှုပ်ပေးခြင်းအပြင်ကလေးလေးနာတာသက်သာစေမှာပါဒီချက်လေးတွေကတော့မိဘတွေအနေနဲ့ကိုယ်ကလေးမှလေးနာတာတွေဖြစ်နေရင်လုပ်ပြီးလို့ရနိုင်တဲ့အချက်လေးဖြစ်ပါတယ်။ကို့အနေနဲ့ဒီချက်လေးတွေလုပ်ပြီးသွားတာတောင်မှကလေးကလေးနာတာမသက်သာဘူးဆိုရင်တော့ဆရာဝန်နဲ့ပြချင်းဖို့တိုက်တွန်းချင်ပါတယ်ပိုပြပြောချင်တဲ့အကြောင်းအရာလေးကတော့ဒီနေ့ဒါပါပဲ။ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့ကျေးဇူးများရှိတင်ပါတယ်။